ရန်ကုန်မြို့တော်စီမံသားရွေးကောက်ပွဲကို2029ခုနှစ်မတ်လ32ရက်နေ့မှာကျင်းပပြုလုပ်မှာဖြစ်တဲ့အတွက်မဲဆင်းကိုတက်ဆိုင်ရာရွေးကောက်ပွဲကော်မရှင်အဖွဲ့ကဖေဖော်ဝါရီလ22ရက်နေ့မှာကြေညာပြုမှာဖြစ်ပါတယ်။မဲဆင်းတွင်ကြေညာပြီးတဲ့နောက်စန္ဒမဲပေးပန်းကိုရှိသူများအားမိမိရဲ့အခွင့်အရေးကိုဆုံးရှုံးစေရန်တက်ဆိုင်ရာမဲဆင်းမှာမိမိအမည်ကိုသွားရောက်ကြည့်ရှုဖို့အထူးအရေးကြီးပါတယ်။မ
မမီးရဲ့မဲစင်းအမှတ်စဉ်ကိုလည်းကြိုတင်ကြည့်ရှုထားဖို့လိုပါတယ်။ဒါမှသာမဲပေးတဲ့နေ့မှာအချိန်မကုန်ပဲဆန္ဒမဲလက်မှတ်ကိုထုတ်ယူနိုင်မှာဖြစ်ပါတယ်။မဲစင်းမှာမမီးအမည်မပါဝင်ပါကအမည်ထည့်သွင်းရန်တောင်းဆိုလာကိုပုံစံသုံးဖြစ်၎င်းမဲစင်းပါအမည်နဲ့အခြားအချက်လက်များကိုကန့်ကွက်ရန်ရှိပါကကန့်ကွက်လွှာကိုပုံစံ၄ဖြစ်၎င်းပြင်ဆင်ရန်ရှိပါကပြင်ဆင်လွှာကိုပုံစံ၅ဖြစ်၎င်းမဲစင်းထုတ်ပြန်ကြေညာပြီးသည့်ဖေဖော်ဝါရီ29ရက်နေ့မှမတ်လ5ရက်နေ့ထိ9ရက်အတွင်းတက်ဆိုင်ရာရက်ကွက်သို့မဟုတ်ကြီးပါအောက်စုကော်မရှင်အဖွဲ့ဝင်ကိုတင်သွင်းရမှာဖြစ်ပါတယ်။ရန်ကုန်မြို့တော်စီပင်သားရွေးကောက်ပွဲအတွက်ဖေဖော်ဝါရီ29ရက်နေ့မှမဲစင်းကြေညာပေးမှာဖြစ်တဲ့အတွက်မမိအခွင့်အရေးမဆုံးရှုံးစေဖို့တွားရောက်ကြည့်ရှုဖို့အလွန်ပဲအရေးကြီးပါတယ်။မြို့တော်သားရလှပဖို့လူတိုင်းပါဝင်မဲပေးဖို့